မငွေဆောင်ပေါ်တာအားလုံးပဲမင်္ဂလာပါကျွန်တော်မောင်နှမတွေထဲမှာဆရာဆရာမတွေရှိပါတယ်ကျွန်တော်ငယ်ပေါင်းတငယ်ချင်းတွေထဲမှာလည်းကျောင်းဆရာဆရာမတွေအများကြီးပဲပေါ့လေကျွန်တော်မူမီနယ်ပြန်တိုင်းသူတို့နဲ့တွေ့တဲ့အချိန်မှာသူတို့စီကနေအမြဲတမ်းကြားရတဲ့ကျောင်းသားမိဘဆရာသုံးဝင်းဆိုင်ဇလန်းလေးတွေရှိပါတယ်ဒီနေ့မှာတော့အဲ့ဇလန်းလေးကမှပေါ့နော်တည်တင်တည်ထိုက်တဲ့အကြောင်းအရာအချို့ကိုကျွန်တော်အနေငယ်ဝင်မျှပေးချင်ပါတယ်ကျွန်တော်မူမီနယ်မှာကတော်တော်များများနိုင်ငံသားသွားကြတာပေါ့လေတချို့တွေအိမ်အောင်ကြတယ်လင်ရောများနှစ်ယောက်လုံးကလေးမွေးပြီးမှနိုင်ငံသားသွားကြတဲ့ကိစ္စတွေရှိတယ်အဲ့တော့ဒီကလေးကိုဘယ်လိုနဲ့ထားခဲ့လဲဆိုတော့အဖိုးဘွားတွေဥတွေအတော်တွေနဲ့ပေါ့နော်ဆိုတော့အဖိုးဘွားတွေဥတွေအတော်တွေကလည်းဒီကလေးမငိုရင်ပြီးရောဒီကလေးကြီးမကြနေရင်ပြီးရောဆိုတော့အလိုလိုက်တဲ့ကိစ္စတွေပေါ့နော်အဲ့ဒီကနေမှနောက်ဆက်တွဲတွေအခုကျွန်တော်ပြောပြမဲ့ဇလန်းလေးတွေဖြစ်လာတာပါမိဘတွေကလည်းနိုင်ငံသားမှာရှိတဲ့အချိန်မှာမြန်မာပြည်မှာကြံခဲ့တဲ့ကိုသားသမီးကိုချစ်တဲ့အတွက်လူသမျှကိုပတ်စံပို့ပေးတယ်ဟိုလိုက်လျောပေးတယ်ပေါ့နော်ဟိုအဖိုးဘွားတွေကြားထဲမှာမျက်နှာမငယ်ရအောင်ဆိုပြီးတော့အဲ့ဒီစိတ်မျိုးနဲ့ဒီလိုနဲ့မဖြစ်လာလဲဆိုတော့ကလေးတွေကငငယ်ရွယ်နဲ့ပတ်စံတွေအင်မတန်သုံးတဲ့ကိစ္စတွေဖြစ်လာတယ်သားသမီးတွေကိုကျွန်တော်စီမှာပတ်စံတအားပေးသုံးတယ်ကျွန်တော်တကယ်ပြောတာကျွန်တော်မိုးပြည်နယ်ကကလေးတွေကျွန်တော်ဟိုရွှေမျိုးတွေတူတွေဒီမှလည်းရှိတယ်1000တန်မုံမုံပေးရင်လှဲ့တော့မကြည့်9000 1000အဲ့လိုမျိုးတွေဖြစ်တယ်တကယ်ကကလေးကမိုးဘိုးရလာရင်ဖုံးမေတွေဖြစ်စလိကိုတောက်တဲ့ကိစ္စတွေကိုယ်ဝယ်စားတဲ့ကိစ္စဒီကနေတစ်စိမ့်မွေးစေဝါဟိုအရက်အစုံပေါ့နော်တော့ပတ်စံကိုကျွန်တော်တို့ကဟိုနိုင်ငံသားတွေရှိတိုင်းပို့ပေးတယ်တကယ်ကတော့လွယ်ကူရတာတော့မဟုတ်ဘူးပေါ့နော်ဒီခက်ခဲအများကြီးကနေမိဘကတော့သားသမီးကိုချစ်လို့ပို့ပေးတယ်သုံးပါစေလို့ဆိုပြီးရင်မွေးနေဆိုရင်လည်းပန်းစည်းတွေနဲ့ဘာနဲ့ခလေးကငွေကိုမြင်တဲ့အချိန်မှာចောင်းစာထက်ပတ်စံရှိရင်အကုန်လုံးဖြစ်တယ်ဆိုတဲ့အတွေးကဝင်သွားတယ်ပြီးရင်နောက်ထပ်ပို့ဆိုးတာကတချို့မိဘတွေသားသမီးကိုကြောင်းထားတယ်ဆရာဆရာမတွေဘယ်လောက်ထိပြောလဲဆိုတော့ဒီကောင်နောက်2တန်းပြီးရင်9တန်း10တန်းပြီးကျွန်တော်ဟိုပို့တော့မယ်သူဦးခေါ်တဲ့နေရာစသည်ဖြစ်ပေါ်တော့သားသမီးနိုင်ငံသားလွတ်မယ်ဆိုတဲ့ကိစ္စကိုထထုတ်ပြောကြတယ်လက်ရှိစာသင်နေတဲ့ဆရာဆရာမတွေရင်ထဲမှာဘယ်လိုခံစားရမလဲဒီကလေးငါတို့ကတော့တက်စိတ်ကျင်လို့စာသင်ပေးတယ်သူမိမကတော့နောက်2နှစ်ဆိုဒီကလေးကိုနိုင်ငံသားပို့ပြီးတော့ခိုင်းစားတော့မှာပေါ့နော်စာသည်ဖြစ်ငွေရှာခိုင်းတော့မယ်အဲ့တော့ငါတို့ကသူ့ကိုတက်အောင်သင်ပေးရမှာလားတေးကြတဲ့ဒီကောင်10တန်းထိကိုတက္ကသိုလ်ဝင်တန်းထိရောက်မဲ့ကောင်မဟုတ်ဘူး။ဘာကြောင့်လဲဆိုတော့သူမိဘမှာစကြရေကဒီလိုမျိုးအစီအစဉ်ရှိတယ်။ဒါတွေကိုထုတ်ပြောတဲ့အထိကိုဆရာဆရာမတွေကကြားနေရတာပေါ့လေ။ဟိုတချို့မိဘတွေဆိုရင်သားသမီးတွေ9တန်း10တန်းရောက်တဲ့အချိန်မှာစိုက်ကယ်တောင်းရင်စိုက်ကယ်ဝယ်ပေးတယ်။ဖုန်းဆိုလဲအစ်စ်ပေါ်တိုင်းကိုဝယ်ပေးတာ။အခုဆိုသူများ iPhone 14ကိုင်နေတားလက်ကင်မယ်ဆိုရင်နိုင်ငံခြားနေလွှဲပေးတယ်ဝယ်ပေးတယ်။အဲ့တော့ဘာဖြစ်လာလဲဆိုတော့ကလေးတွေကဒီဖုန်းတွေစိုက်ကယ်တွေနဲ့ပေါ့နော်ပို့ပြီးတော့အချိန်တွေကုန်လာတယ်စာဘက်မှာလေဟင်းမှုတွေအများကြီးဖြစ်လာတယ်နောက်ထပ်ဒီနေရာမှာသိရမှာကစိုက်ကယ်တို့ဘာလို့ဆိုတာကအရွယ်ရောက်ပြီးမှလိုင်စင်ရှိမှစီးရတဲ့ကိစ္စတွေပေါ့လေအခုကျွန်တော်တို့ဒေသမှာဆိုရင်စိုက်ကယ်တွေကအရန်ပေါ်တယ်တချို့ကြည့်လိုက်ရင်9တန်း10တန်းကျောင်းသားလေးတွေစိုက်ကယ်တွေနဲ့အဲ့တော့ဘာဖြစ်လဲဆိုတော့ဒီမတော်တဆကိစ္စတွေလည်းခဏခဏကြားနေရတယ်ပေါ့နော်အဲ့တော့ဘာဖြစ်ဆိုကိုသားမိကိုကချစ်လို့တာလှုပ်ပေးလိုက်တာဒီနောက်ဆက်တွဲတွေကပြဿနာတွေကအများကြီးပေါ့နော်မတော်လို့ဒီဆိုင်ကယ် accident ကြောင့်ကိုသားသမီးခြေကျိုးလက်ကျိုးဖြစ်သွားရင်တသက်လုံးမိဘတွေနောက်ထားရမယ့်ကိစ္စပါဒါကတပိုင်းပေါ့နော်ပြီးရင်ဒီဆိုင်ကယ်တွေကြောင့်ပဲပေါ့နော်ဆိုင်ကယ်ပြောင်းမှုတွေမလိုလားအပ်ပဲနဲ့ပေါ့နော်လူမှုရေးပြဿနာတွေအများကြီးရှိတယ်ဆိုင်ကယ်နဲ့ဟိုတွားကြတယ်လဲလာအားကြတယ်လဲကြတယ်အုပ်စုဖွဲ့ကြတယ်ရံဖြစ်တဲ့ကိစ္စတွေပါပါတယ်ဒါကတကန်တာပြီးရင်ဖုန်းကတော့အစိုးဆုံးပဲအခုတော်တော်များများလူတိုင်းဖုန်းရှိတယ်ဖုံးရှိတာမှဗျာတချို့တွေဆိုရင်ကလေးနဲ့မတန်တဲ့ဖုံးမျိုးတောင်မှရှိတယ်ဘယ်လိုမျိုးကလေးနဲ့မတန်တဲ့ဖုံးဆိုကလေးကသာ9တန်း6တန်းဗျာဟိုကင်တဲ့ဖုံးနဲ့တကယ် iPhone အကောင်းစားကြီးဒီဖုံးရဲ့တန်ဖိုးကလည်းမသေးဘူးဗျာမိဘတွေကဟိုမှာပင်မရှာရတယ်သားသမီးတွေကဒီမှာဘောတော်လူတန်းစေးပြီးရောဆိုပြီးတော့ဂုံတုကုန်ပြိုင်လဲပါတော့လေတချို့တွေကြတော့သားသမီးတောင်းတိုင်းကိုငွေလွှဲပေးတယ်ဝယ်ပေးတယ်ပို့ပေးတယ်အဲ့တော့ဘာဖြစ်လဲဆိုကလေးတွေကဖုံးနဲ့ပဲချိန်ကုန်တယ်စာသင်ခန်းစိတ်ဝင်စားဆရာမစာတင်လဲနားထောင်ခြင်းမနားထောင်တယ်အဲ့လိုကြောင်းမကြီးပဲလားမဟုတ်ဘူးအိမ်မှာလည်းဒီတိုင်းပဲလူကြီးခိုင်းလဲနားမထောင်ဘူးအဖိုးကပြောလဲနားမထောင်ဖုံးပဲကျူရှင်ရောက်လဲဒီဖုံးပဲဆိုတော့ဒီဖုံးအသုံးများတဲ့အတွက်အုံနောက်ပိုင်းဆိုင်ရာထိခိုက်မှုတွေမျက်လုံးထိခိုက်မှုတွေအများကြီးပဲဒါကြောင့်မို့နိုင်ငံခြားတွေမှာဆိုရင်ဗျာဟိုဖုံးကိုအသက်အရွယ်ရကန့်သတ်တဲ့ကိစ္စတွေအခုတော်တော်များများလုပ်နေတယ်အော်စတြေးလျမှာဆိုမကြောက်သေးဘူး16နှစ်အောက်ဆိုဖုံးမသုံးရဘူးလို့အမိန့်ထုတ်ထားတယ်ဟိုစင်ကာပူမှာဆိုလည်းဒီတိုင်းပဲ secondary school ပေါ့နော်ထပ်တန်းကျောင်းသားတွေကျောင်းတွင်ဖုံးမသုံးရဘူးလို့အမေရိကန်တို့ဂျပန်တို့စတဲ့နိုင်ငံတွေဥရောပနိုင်ငံတွေမှာလည်းဒီတိုင်းပဲကျောင်းမှာဖုံးမသုံးရတဲ့ကိစ္စတွေဟို16နှစ်မပြည့်ရင်ဖုံးမသုံးရတဲ့ကိစ္စတွေ
စီးမြင်ဥပဒေနဲ့ကိုလုပ်နေကြတာကျွန်တော်နိုင်ငံမှာကဒီစီးမြင်ဥပဒေမရှိသေးတဲ့အချိန်မှာအားလုံးကကိုယ့်ဟာကိုယ်ပဲထိန်းရမှာမိဘတွေပဲထိန်းရမှာတချို့မိဘတွေကပြောတယ်ဆက်ဆံမတွေထိန်းမှာပေါ့ဆိုဘလို့မှမဖြစ်နိုင်ပါဘူးဘာကြောင့်ကျွန်တော်ဒီစကားပြောလဲဆိုတော့မိဘတွေကသားသမီး2ယောက်3ယောက်ရှိတော့မှကိုယ့်အိမ်မှာကိုထိန်းလို့မရတာဆက်ဆံမတွေက450စာသင်ခန်းထဲမှာထိန်းရတာလေကျောင်းသားတိုင်းဖုံးရှိတာလေဟိုကလေးကိုပြောဒီကလေး3ဒီကလေးပြောဟိုကလေး3စသည်ဖြစ်ပေါ့နော်ပြီးရင်လက်ရှိပညာရေးပုံစံကိုမိဘတွေနားလည်ဖို့လိုတယ်လက်ရှိပညာရေးပုံစံကရိုင်းနေလို့ရတဲ့ပုံစံမဟုတ်ဘူးကလေးတွေကိုဗဇက်နဲ့ပဲဆုံးမရတာအဲ့တော့ကိုယ့်အိမ်ကကိုယ့်ကလေးတော်မှကိုဆုံးမလို့မရတာဆက်ဆံမတွေကဘယ်လိုဆုံးမပါလဲရိုက်လို့လည်းမရဘူးလေသူ့ဗဇက်နဲ့နင်ဖုံးမသုံးနဲ့ဒီလောက်ပဲသူ့ဖုံးကိုသွားသိမ်းလို့လည်းမရဘူးအဲ့ဒါတွေအားလုံးကဘယ်သူကပဲတာဝန်ရှိလဲဆိုမိဘတွေစကြတဲ့ကိုသားသမီးဖုံးမဝယ်ပေးနဲ့ဝယ်ပေးရင်လည်းအချိန်နဲ့ပြီးရင်ပြန်သိမ်းဒီလိုမျိုးကိုစီကံလုံးမှဒီကလေးကစာလုံးတဲ့အချိန်စာလုံးမှကြောင်ရောက်ရင်လည်းဟိုဖုံးတဲ့အချိန်မကုန်နေမှာပြီးရင်ဒီဖုံးရဲ့ဘေးရွက်ဆိုးကျိုးကဘာဖြစ်လာလဲဆိုတော့စာမထက်ကိုပေါ့နော်ကျွန်တော်တို့အလှပတွေ TikTok တွေပြီးရင်ဟို line ပေါ်ကမကြည့်သိမကြည့်ထိုက်ဟိုမဖွဲမရတွေစသဖြင့်ဒီဖုံးကနေတစ်စင်ကလေးကအကုန်လုံးအတုမြင်တတ်တဲ့နေဖြစ်လာတယ်ဒါကြောင့်မို့လဲငငယ်ရွယ်နဲ့အိမ်အောင်ကြတဲ့ကိစ္စတွေကျွန်တော်တို့ဒေသမှာဟိုလိုက်ပြေးတဲ့ကိစ္စတွေကြားနေရတာပေါ့လေဒီဖုံးကနေစာပို့ရည်စားထားတချို့မိဘတွေဆိုနိုင်ငံသားမှာဒီအခြေအနေကိုသိချင်မှသိမယ်အဖိုးဖွားတွေကလည်းထိန်းဖို့ဆိုတာမလွယ်ဘူးဘာလို့လှစ်ကနေဆိုင်ကယ်နဲ့ပျောက်သွားပြီဗျာဒါကတကဏ္ဍပြီးရင်တချို့မိဘတွေရဲ့လွဲမှားတဲ့အတွေးပေါ့နော်ဘယ်လိုမျိုးလဲဆိုတော့ကိုရွာမှာအလှလို့ရင်ငါသားသမီးလှနေရမယ်ဟိုပြင်တက်ဆင်ရတဲ့ရမယ်စသည်ဖြစ်ပေါ့နော်အဲ့ရနေမှာအရွယ်မရောက်သေးမနဲ့ကလေးကိုအပြိုလူပြိုစိတ်တွင်းပေးတဲ့ဇလန်းတွေဒါကျွန်တော်တို့ဘက်မှာဖြစ်နေတာကိုတော်ငိုင်ဆိုလည်းငါသမီးကအရှိဆုံးအမအကြောင်းကထိန်ရွာကထိန်ဖုံကြောင်းကထိန်စသည်ဖြစ်ပေါ့နော်အဲ့ဒီကနေကလေးကမလူလားအပ်ပဲနဲ့အပြင်စိတ်တွေများလာတယ်အဲ့လိုမျိုးနဲ့ပဲကြီးစားထားတယ်ဒီနေရာမှာတိတ်ကိုအံ့ဩဖို့ကောင်းပြီးဝန်းနေစရာကောင်းတဲ့ကိစ္စရှိတချို့မိဘတွေညံညံတို့ဘလောက်တောင်မှဆိုးလဲဆိုရင်တာသမီးတွေကြီးစားမရှိတာလို့ဟိုဘယ်လိုမကြေမနက်ဖြစ်တဲ့မိဘတွေရှိတယ်ကျွန်တော်ဒေသမှာတကယ်အကြောင်းနေတဲ့အရွယ်ဗျာ73 74 55ဒါရီးစားထားမဲ့အရွယ်မဟုတ်ဘူးထားရင်တော့မှမိဘတွေသိရင်ဆုံးမရမယ့်အရွယ်အဲ့လိုမဟုတ်ဘူးမိဘတွေကဟိုဘက်ကဘုရုသမီးတော်မှရီးစားရတယ်ငါသမီးကမချိုးလို့လားရီးစားမရတာငါသားကရီးစားမရတာဂုံမရှိလို့တော့ငါတို့ကမချမ်းသာလို့လားအဲ့လောက်ထိကိုလွဲမားစွာနဲ့ဂုံတုဂုံပြိုင်နဲ့သားသမီးတွေရီးစားထားခိုင်းတဲ့ကိစ္စတော့ရှိတာကျွန်တော်တို့ဒေသမှာအခုဖြစ်နေတာဆိုတော့ဘယ်လိုလုပ်ကြပါလဲကျွန်တော်မွန်ရွာတွေမှာကပျော်ပွဲရှင်ပွဲကမပြတ်ဘူးခဏကြာရင်ဘုံကြီးပြန်ခဏကြာရင်ဆရာတော်မွေးနေ့ခဏနေကြာရင်ရွာဖျားပွဲခဏကြာရင်ရွာဥကထိတ်အဲ့တော့ဒီပျော်ပွဲရှင်ပွဲအတိုင်းမှာကလေးတွေသွားတယ်မိဘမတားဘူးနောက်နေ့ကျအကြောင်းမသွားဘူးအဖိုးဖွားလည်းမတားဘူးအဲ့တော့စာသင်ခန်းထဲမှာချိုးချင်ပါလေဆိုငုတ်တုတ်ထိုင်ရတယ်တချို့မွန်ရွာတွေဆိုရင်ဒီအလေတန်းထက်တန်းရှိတဲ့ရွာတွေဆိုရင်ဖျားပွဲနေ့ဆိုရင်ကျောင်းသားတယောက်မှကျောင်းမလာဆရာမတွေကဘာဆက်လုပ်ရမှန်းမသိဘူးအဲ့တော့အချိန်တန်ကြသင်ခန်းစာမကုန်ရင်ဟိုဘယ်လိုပြောမလဲစာကိုမြန်သွားရတယ်ဗျာအမှန်မှာကရွာပြားဝဲရှိလဲကိုကလေးကိုလွှင့်ခဏပြီးရင်အိမ်ပြန်စာချက်နောက်နေ့ကျောင်းပြန်သွားမဟုတ်ဘူးလုံးဝ delay တစ်ခုလိုဖြစ်လာတာကျောင်းမသွားတာ delay တစ်ခုလိုဖြစ်လာတာအဲ့လိုနဲ့ပဲအဲ့ဒီရွာကျောင်းတွေအောင်ချက်တွေကြာတာအရန်အောင်ဖို့ကောင်းတာမူပြည်နယ်ကတနိုင်ငံလုံးမှာအောင်ချက်အများဆုံးပြည်နယ်အောင်ချက်အကောင်းဆုံးပြည်နယ်ပြီးခဲ့တဲ့နှစ်ကလည်းအောင်ချက်အမြင့်ဆုံးပဲဒီအောင်ချက်အကောင်းဆုံးပြည်နယ်ပြီးရက်တည်ခဲ့တာလည်းနှစ်မနေဘူးဒါပေမဲ့ကျွန်တော်တို့မွန်လူမျိုးတွေရဲ့ဆယ်တန်းအောင်ချက်ကိုကြည့်ရင်တက္ကသိုလ်ဝန်ထမ်းအောင်ချက်ကိုကြည့်ရင်တိုးလာတာမရှိဘူးကျန်တဲ့ဟိုဗမာတွေပေါ့နော်စာလုံးတဲ့တရုတ်တွေဒီတခြားဟိုလူမျိုးတွေဒီကိုဒေသမှာမွန်ပြည်နယ်မှာရှိတဲ့လူတွေဟိုအမှတ်ကောင်းနဲ့အောင်ချက်တွေလည်းကောင်းကြတယ်ဒါပေမဲ့ကျွန်တော်တို့မွန်ရွာတချို့မွန်ရွာတွေဆိုရင်အောင်ချက်ကလုံးဝမရှိတဲ့အကြောင်းတွေတော့မရှိအဲ့လိုဖြစ်ရတဲ့အကြောင်းတွေကခဏကျွန်တော်ပြောပွဲရှင်ပွဲနဲ့မိဘတွေလူလိုက်တာနဲ့နောက်တစ်ချက်ကဘာလဲဆိုတော့ဆက်စမတွေကစာကိုအရှိကိုစက်တင်လို့မရတဲ့အချိန်မှာအနောက်ကိုပြန်ကြော့ရင်လည်းတကယ်စာလိုချင်တဲ့ကလေးတွေကဒီကျောင်းမှာမနေတော့မိဘတက်နိုင်ရင်လည်းဆိုမျိုးပေါ်ကျောင်းကိုပို့ကြတယ်မူတော်တို့ဘာလို့စသည်မော်လမြိုင်တို့ပေါ့နော်ငကိုအမစာလုပ်တဲ့ကျောင်းသားလေးတယောက်နှစ်ယောက်ရှိလို့စာတင်ဖို့အားတက်နေတဲ့ဆန်ဆန်မတွေကအဲ့ဒီကလေးတွေပြောင်းသွားတဲ့အချိန်မှာလုံးဝစာမလုပ်ဘဲနဲ့အပျော်လိုက်နေတဲ့ကျောင်းသားအုပ်နဲ့ပဲစာဆက်တင်ရတော့အချိန်တန်ကြတော့အောင်ချက်မကောင်းတဲ့ချိန်ဆန်ဆန်မတွေလည်းစိတ်ထိခိုက်ရတယ်ဒါတွေအားလုံးကိုကျွန်တော်ကဘာကြောင့်ပြောနေရလဲဆိုတော့ကျွန်တော်တို့မွန်လူမျိုးတွေပေါ့နော်လက်ရှိ knowledge age တွေကိုရောက်နေတာ knowledge society ပညာခေတ်တွေကိုရောက်နေတာကျွန်တော်နောက်မှကြံခဲ့လို့မရတော့ဘူး
ရန်ကုန်မှာကျွန်တော်လာကြည့်လိုက်ဗျာ TTC တို့ဘာတို့မှာဆိုရင်ကျွန်တော်တို့လာတာတစ်တို့တကုံတစ်တို့စသည်ဖြစ်ပေါ့နော်မိဘတွေကကားပေါ်မှာထိုင်ဆောင်တာသားသမီးတွေစာသင်ခန်းတွေထွက်လာကားပေါ်တက်အိမ်ရောက်ဂိုင်းနဲ့စာသင်ဖုန်းကြည့်တဲ့အချိန်ဆိုတာမရှိအဲ့လောက်ထိကိုကြက်မှတ်ထားတာပြီးရင်အားတဲ့အချိန်မှာဆိုအင်္ဂလိပ်စာကိုရီးယားဂျပန်တရုတ်စသည်ဖြင့်ဒီ bilingual ပေါ့နော်တခြားဘာသာစကားကိုလည်းတက်ကြွအောင်လုပ်တာဘာကြောင့်ဆိုဘာသာစကားတစ်ခုတည်းနဲ့မလုံလောက်တော့ဘူးခေတ်ကြီးကပြောင်းလဲနေတယ်ကျွန်တော်တို့စီမှာမွန်ပြည်နယ်မှာဒါပေမဲ့ကျွန်တော်နွေရာသီမိုးစားပြီးကျွန်တော်တင်ရမယ်ဒါကျွန်တော်မိခင်ဘာသာစကားဒါပေမဲ့ကြံတဲ့အချိန်မှာကျောင်းမှာကျွန်တော်အင်္ဂလိပ်စာကိုဒီထက်ပိုပြီးတော့ improvement ဖြစ်အောင်ပေါ့နော်ပိုပြီးတိုးတက်အောင်ကျွန်တော်လုပ်ရမယ်ဒါတွေအားလုံးကရှာမတွေပဲတွန်းလို့မရအောင်သားသမီးတွေကျောင်းသားတွေကိုယ်တိုင်ကလိုချင်စိတ်နဲ့လုပ်ရမှာဒါတွေကိုလုပ်ဖို့ဆိုရင်ခဏလိုမျိုးသားသမီးတွေရဲ့အပျော်ပါသွားတဲ့ကိစ္စတွေမိဘတွေဘက်ကထိန်းပြီးရှော့မှာဒီနေရာမှာကျွန်တော်အစိုးရပဲပြောတာမဟုတ်ဘူးเนาะကျွန်တော်မွန်ထဲမှာစ조사တဲ့ကလေးတွေရှိတယ်ကျွန်တော်မွန်လူမျိုးတွေမှာအခုလက်ရှိချိန်မှာထိုင်းမှာစကောလာရလာတဲ့ကလေးတွေဘီနန်တို့စသည်ဖြင့်တချို့ယူရိုထိမှာကျောင်းတွတ်တက်တဲ့ကလေးတွေရှိတယ်တိုက်ကိုချီးကျူးဖို့ကောင်းပါတယ်ဒါပေမဲ့ဒါကတော့အနည်းစုပေါ့နော်အများစုဖြစ်နေတာဒီအပျော်ပါးတန်ရာထဲမှာကြံခဲ့တာအဲ့လိုမျိုးအောင်မြင်နေတဲ့ကလေးတွေကိုတွေ့နေကျွန်တော်အရန်ကိုဂုဏ်ယူတယ်တချို့ကျွန်တော်တငယ်ချင်းတွေအခုလက်ရှိနိုင်ငံသားမှာနေကြတယ်ကျွန်တော်ကရန်ကုန်မှာနေတော့မင်းရန်ကုန်မှာဘယ်တင်နန်းနေကောင်းလဲအင်္ဂလိပ်စာဆိုဘလို့လေးလာမင်းကောင်းမလဲငါကလေးတော့ຫນွေချောင်းပိတ်ရင်မွန်စာလဲတင်ပြီးသွားပြီအခုချိန်မှာကိုရီးယားဂျပန်စသည်ဖြင့်ဒီလိုမျိုးလာမေးတဲ့တငယ်ချင်းတွေရှိတယ်တကယ်ကိုသားသမီးတွေကိုဖြစ်စေချင်တာပညာခက်ကိုအမိလိုက်စေချင်တာဒီလိုမျိုးမိဘတွေလည်းကျွန်တော်တို့မွန်ထဲမှာအများကြီးရှိတယ်ပတ်စံကိုဒီအတွက်ဘလောက်ကုန်သုံးတယ်ချိုးတွေဆိုနိုင်ငံသားတီးကိုသားသမီးကိုပတ်စံကုန်ခံပြီးကြောင်းတော့ပို့တဲ့မိဘတွေလည်းရှိတယ်ဒါကလည်းအားပေးရမယ့်ကိစ္စဒါပေမဲ့ကျွန်တော်ဒီနေ့ပြောချင်တာကတော့ခဏတချို့မိဘတွေရဲ့သားသမီးပေါ်မှာလွဲမှားတဲ့အမြင်ပေါ့နော်ငယ်ရွယ်နဲ့သားသမီးကြီးစားထားတာကိုလည်းကျေနပ်တယ်သားသမီးစလိတ်တောင်းနေတာကိုလည်းမပြောဘူးသားသမီးဖုံကုန်းအကောင်းစားသုံးမှလူရဝင်တယ်လို့ထင်တယ်စသည်ဖြစ်ပေါ့နော်အဲ့ဒါတွေအားလုံးကကျွန်တော်တို့ဒီချိန်မှာဆင်ခြင်သင့်တယ်ပြီးရင်ကျွန်တော်တို့ဒီကလေးတွေကိုဖုံသုံးတဲ့ကိစ္စတွေကိုမိဘတွေကဖြစ်နိုင်ပေါ့နော်ကြက်မဲ့စေချင်တယ်နိုင်ငံသားမှာရှိတဲ့မိဘတွေအနေနဲ့လည်းငါသားသမီးချင်းနဲ့ည10တန်းမအောင်ဘူးဘာကြောင့်မို့ကြတာလဲဆိုတဲ့အဖြစ်ကိုအခုကျွန်တော် blog ကိုကြည့်ပြီးရင်တစ်စိတ်တစ်ပိုင်းနားလေကျွန်တော်ဒီ blog ကိုရိုက်ကူးရကြိုးနှက်ပြီလို့ပြောချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်တန်ခါဘုံမလုံးနဲ့